မင်္ဂလာပါခင်ဗျာ KKT Electronic Channel နေပြီးတော့ကြိုဆိုပါရစေဒီဗီဒီယိုမှာတော့ DIY မားတွေအတွက်ဒါအင်မတန်အသုံးဝင်နိုင်တဲ့ဒီ TypeC ခေါင်းကနေပြီးတော့မှ lithium battery 2S 3S တွေကိုအသွင်းပေးနိုင်မဲ့ charger ကတ်လေးတွေကိုစမ်းသပ်ကြည့်မယ်ပေါ့နော်အဲ့တော့ဒီကတ်ကကြတော့ဒီမှာ version 2မျိုးပေါ့နော်သူကဒီတိုင်းကြည့်လိုက်တော့သူကတူတယ်လို့တော့ထင်ရတယ်ပေါ့နော်တူတယ်လို့ထင်ရပေမဲ့ဒါသူရဲ့နောက်ကျောကိုကျွန်တော်တို့ကြည့်လိုက်တဲ့အခါမှာဒါမတူပါဘူးဒီမှာပေါ့နော်ဒါတစ်ချက်လေးကျွန်တော်လေ့လာကြည့်မယ်နောက်ကျောနေရင်စလေ့လာမယ်ပေါ့နော်အဲ့တော့ဒီအပေါ်ကောင်ကကျတော့ဒီမှာသူ့ရဲ့ output က 2S လို့ပြောထားတယ် input က 4A input လည်းတော့ဒီမှာ 1A 2A 4A ဆိုပြီးတော့ဒါ version မျိုးရှိသေးတယ်ပေါ့နော်အဲ့တော့ဒီကောင်ကကျတော့ဒါ output က 2S output 2S ဆိုတဲ့အတွက်ဒါ 8.4 volt input ကကျတော့ဒါ 4A ဟုတ်ပြီ 4A input ရှိရမယ်ပေါ့နော်အဲ့တော့4A input ဆိုတော့ကျွန်တော်တို့ကဒါရိုးတာမန်ဖုန်းအားသွင်းတဲ့ဟာတွေနဲ့တော့အဆင်မပြေနိုင်ဘူးပေါ့နော် type C ခေါင်းကအဲ့တော့ဖုန်းအားသွင်းတာမန်ဖုန်းအားသွင်းခေါင်းတွေကတော့ဒါများသောအားဖြင့်တော့ 2A များတယ်ပေါ့နော်ဥပမာဒီကောင်ကိုကြည့်လိုက်မယ်ဆိုရင်လည်းဒီမှာသူ့ရဲ့ output က5 volt 2A ပဲရှိတယ်ပေါ့နော်အဲ့တော့ 4A လောက်ထိထုတ်ပေးနိုင်တာဆိုတော့ဒီခွိတ်ချက်ရတဲ့ဒါ type C charger တွေနဲ့သွင်းမယ်ဆိုရင်တော့ဒါအဆင်ပြေနိုင်တယ်ပေါ့နော်အဲ့လိုသူ့ကိုဒီမှာသွင်းမယ်ဆိုရင်တော့ဒါ type C charger နဲ့သွင်းမယ်ဆိုရင် 4A အထိရတဲ့အတွက်သူကလည်းပဲဒါ quick charge ရတဲ့ဟာနဲ့ပါပဲအဆင်ပြေနိုင်တဲ့သဘောရှိတယ်အော်ဒီကောင်မလည်းပဲအဲ့လိုပဲဒီကောင်ကျတော့ဒီပါသူ့ကိုကြည့်လိုက်မယ်ဆိုရင်ဒီကောင်ကျတော့ဒါ 3S ပေါ့နော် output က 3S ဆိုတဲ့အတွက်ဒီကောင် 12.6 volt ထွက်ရမယ်ပြီးရင်သူလည်းပဲ input က 4A ဟုတ်ပြီ input က 4A အထိဝင်ရမယ်ပေါ့နော်အဲ့ခါကျတော့ဒီကောင်ကိုလည်းပဲသုံးမယ်ဆိုရင်ဒါ quick charge ရတဲ့ charger တွေနဲ့မှပဲအဆင်ပြေနိုင်တယ်ဟုတ်ပြီအဲ့တော့သူ့ကိုစမ်းပြီးတော့ဒါပိုအားထွက်ဘယ်လောက်ထိရှိလဲဆိုတဲ့ဟာကိုတစ်ချက်မီတာနဲ့ထောက်တိုင်ကြည့်မယ်ပေါ့နော်အဲ့တော့သူ့ကိုဒီမှာကျွန်တော်67 watt charger ကြီးနဲ့စမ်းပြီးတော့ဒါသုံးကြည့်မယ်ပေါ့နော်ဟုတ်ပြီအဲ့တော့ဒီကောင်ကိုဒီကောင်ကတော့တူနေတဲ့ခါကျတော့နောက်ကျောကိုကြည့်မှာပဲဒါ 2S ဒီကောင်က 2S ဟုတ်ပြီ 2S ကိုရင်စမ်းကြည့်မယ်ပေါ့နော် 2S ကိုရင်စမ်းကြည့်မယ်ဟိုဒီမှာထိုးလိုက်ပြီထိုးလိုက်တော့ဒီမှာမီးအပြာလေးလင်းနေပေါ့နော်အဲ့တော့အဲ့ဒီမီးအပြာလေးအကြောင်းကိုမပြောခင်သူ့ကိုတစ်ချက်ရှေ့ဒီမျက်နှာစာကိုတစ်ချက်လောက်ကျွန်တော်လေ့လာကြည့်အောင်လေ့လာကြည့်တဲ့အခါမှာဒီမှာဒီကနေတော့ type C charger ဝင်ပြီးတော့မှဒီကနေပြန်ထွက်မယ်ပေါ့နော်ဒီဘက်ကနေပြန်ထွက်မယ်ဒီဘက်ကကောင်ကဒါ ground ဆိုတော့ဒါ minus ပေါ့အဲ့ဒီမှာကျတော့ battery ဆိုတဲ့အတွက်ဒါက plus ပေါ့နော်အဲ့တော့ဒီမှာမီးနှစ်ခုပါတယ်ပေါ့နော်ဒီ LED မီးလေးနှစ်ခုပါတယ် CR နဲ့ OK ဆိုပြီးတော့ပါတယ်ဒီ OK ကကြတော့ဒါ battery အားပြည့်သွားတဲ့အချိန်တွေမှာ ਨੇ ဒီ battery အားဒီ battery နဲ့မချိတ်ရသေးခင်ပေါ့နော်သူ့ကိုအလွတ်ကြီးပဲဒီလိုထိုးထားရင်လဲပါတယ် OK ဆိုတဲ့မီးပြလေးလင်းမယ်ပေါ့နော်ဟုတ်ပါပြီဒီဘက်က CR ဆိုတာကြတော့ဒါသူကကြတော့ဗာလဲဆိုရင်battery အားသွင်းနေတဲ့အချိန်မှာသူက indicator အနေနဲ့ဒီ CR မီးလေးကလင်းမယ်ပေါ့နော်အော် 2S ရော 3S ရောတူပါပဲအဲ့တော့သူ့ကိုတစ်ချက်လောက်ပိုအားတိုင်းကြည့်အောင်ဟုတ်ပြီမထိုးလိုက်ပြီအဲ့တော့ဒီကောင်က 2S ဖြစ်တဲ့အတွက် 8.4 ထပ်မှရှိရမယ်ပေါ့နော်ဟုတ်ပြီအဲ့တော့တစ်ချက်တိုင်းကြည့်မယ်လို့အောက်ပဲချလိုက်တော့မနော်ဟုတ်ပြီဒီဘက်ကကောင်ကဒါ battery ဆိုတော့ plus ဟုတ်ပြီဒီဘက်ကကောင် minus 9.2 ကနေ 8.9 ကနေ 9.2 ကြားထိထွက်တာကိုကျွန်တော်တွေ့ရတယ်ဟုတ်ပြီနောက်တစ်ခုကကြတော့ 3S ပေါ့နော် 3S ကိုကြည့်အောင် 3S 3S လည်းပဲသူ့မီးလင်းတဲ့ပုံစံတွေကတော့တူတူတွေပဲเนาะအဲ့တော့သူ့လည်းပဲချက်ထောက်တိုင်းကြည့်မယ်ထောက်တိုင်းကြည့်အောင်ထောက်တိုင်းကြည့်တဲ့အခါမှာဒီမှာတော့ကျတော့ 13.5 13.9 အောက်ထိကိုထွက်တာကိုတွေ့ရတယ်ဗောနော်ဟုတ်ပြီသူ့ကိုကျွန်တော်တို့ battery package နဲ့တက်ပြီးတော့စမ်းပြီးတော့အားသွင်းကြည့်မယ်ဗောနော်ဟုတ်ပြီဒီညမှာကျွန်တော်တခုပြောချင်တာကသူ့ရဲ့ specification ကိုကျွန်တော် internet မှာလိုက်ရှာပြီးတော့ကြည့်တဲ့အခါမှာတော့ဒါထုတ်တဲ့ company တွေကသူကဘယ်လိုရေးထားလဲဆိုရင်ဒီ 4A version တွေကတဲ့ 4A version တွေကသူကအဝင်ရလဲပဲသူက 4A အဝင်ဗောနော် 4A အဝင်ရှိမှပဲအဆင်ပြေနိုင်မယ်လို့သူရေးထားတယ်အဲ့တော့ तू ကဒီဥပမာဗျာကျွန်တော်ဒီမှာ 3S ဒါ 4A version ပေါ့နော်ဒါလေးနဲ့ကျွန်တော်ပြောမယ်ဆိုရင်ဒီကောင်ကသူ့ကိုဒီ quick charge ရတဲ့ charger တွေနဲ့သူ့ကို input ထားလိုက်မယ်ဆိုရင် तू က
4A အဝင်ရှိမယ်5ဖို့ 4A ဝင်မယ်ပေါ့နော်ဝင်ပြီးတော့အထွက်မှာကြတော့သူက battery ကိုအားပြန်သွင်းတဲ့အခါမှာသူ့ရဲ့ charging current ဒီသူ 4 ampere ဝင်တောင်မှပဲအထွက်ကသူက 1.5 ampere ပဲထွက်နိုင်မယ်လို့ပြောထားတယ်နော်1.5 ampere ပဲထွက်နိုင်မယ်လို့ပြောထားတယ်အဲ့ခါကျတော့ဒီ battery package အကြီးကြီးတွေကိုအားသွင်းမယ်ဆိုရင်တော့ဒါတိတ်ပြီးတော့အဆင်မပြေနိုင်ဘူးအကြာကြီးသွင်းရမယ်ပေါ့နော်အဲ့တော့ battery package သေးတဲ့ဟာလေးတွေဥပမာဒီ 5AH လောက်ဒါမှမဟုတ်ရင်9000 mAh ဒါမှမဟုတ်ရင်ဒီ6000 9000လောက်ထိပေါ့ဗျာအလွန်ဆုံး9000 mAh 9500 mAh လောက်ထိပေါ့အလွန်ဆုံးအဲ့လောက်သွင်းမှာပဲဒါအဆင်ပြေနိုင်တဲ့အနေအထားမှာရှိတယ်ဒါတော့မှကျွန်တော်တို့ကဒီအားသွင်းတဲ့ခေါင်းကဒါခွိတ်ချက်ရတဲ့ခေါင်းပေါ့နော်4 ampere လောက်အထိကိုထုတ်ပေးနိုင်တဲ့ခေါင်းသုံးမှဟိုကအဆင်ပြေနိုင်မယ်ပေါ့နော်အဲ့တော့ 4A version ဆိုရင် 4A ဝင်ရင်ဒီကောင်က 1.5 ampere ပဲအားသွင်း 1.5 ampere နှုံးနေပဲသူကအားသွင်းပေးနိုင်မယ်ပေါ့နော်ဒီ charger လေးက 2S မှာကြတော့ဒီ 4 ampere အဝင်ထားမယ်ဆိုရင်သူ့ရဲ့ charging current က 2.2 ampere နှုန်းနဲ့အားသွင်းနိုင်မယ်လို့ပြောထားပါတယ်ဒါသူ့ရဲ့ company ကနေပြီးတော့ဒါသူတို့ရဲ့ specification ရေးထားတဲ့ခါမှာပေါ့နော်အဲ့ဒီလိုရေးထားတာပေါ့နော်အဲ့တော့3S နဲ့ 2S တော့နည်းกว่าတယ်ပေါ့နော်ဒီကောင်ကြတော့4 ampere အဝင်ဆိုရင်အထွက်ဒီသူကကြတော့4 ampere ပြည့်မထွက်ဘူး1.5 ampere ပဲထွက်ပေးနိုင်မယ် 3S မှာကြတော့နော်ပြီးရင်ဒီကောင်ကကြတော့ 2S မှာကြတော့သူက4 ampere နှုံးနဲ့အားသွင်းရင်အထွက်ကသူကဘယ်လောက်နဲ့ပဲ battery ကိုအားသွင်းပေးနိုင်မလဲဆိုရင် 2.2 ampere နဲ့ battery ကိုအားသွင်းပေးနိုင်တယ်လို့ပြောထားပါတယ်အဲ့တော့အဝင်ရတော့ဒါ4 ampere အထိဝင်ပေးရပါတော့နှစ်ခုစလုံး4 ampere ဝင်မှအဲ့လောက်ပဲထွက်မှာဥပမာနောက်တစ်ခုကကြတော့ဒီကသူ့ရဲ့ version တွေပေါ့နော် version မျိုးမျိုးရှိနိုင်တဲ့အတွက်ကိုကသုံးမယ်ဆိုရင်တော့ဒီအနောက်ကဟာလေးကိုတစ်ချက်လောက်ကြည့်ပေးပါပေါ့နော်ကိုကဝယ်ရဲဆိုရင်သူက2S သုံးပါလား 3S လား 4S သုံးပါလားဒါမှမဟုတ်ရင်ampere ပေါ့နော်ဒီအဝင်ပေါ့နော်ဒီ type C အဝင်က4 ampere နှုန်းထိလက်ခံတဲ့ဟာလား 2A လား 1A လားအဲ့ဒါလေးကိုကြည့်ပြီးတော့မှဒါကိုသုံးမဲ့အသွင်းကောင်းကိုရွေးချယ်ရမှာပေါ့နော်တကယ်လို့ဥပမာဒီမှာ 1A ပဲရှိပြီးတော့မှကိုက 2A အသွင်းကောင်းကြီးနဲ့ဒါတုံးထားတယ်ဆိုတော့သွားရေပေါ့နော်ဒီကက်ကဒါလစ်ဖို့များရတယ်ပေါ့နော်အဲ့ခါကျတော့နည်းနည်းလေးကိုသုံးမဲ့ကက်လေးကိုနောက်ကျောကိုတေချာကြည့်ပြီးတော့ဒါကိုကရွေးချယ်ရမယ်ပေါ့နော်ကိုအသွင်းတဲ့ကောင်းကဟုတ်ပြီအဲ့တော့နောက်ပြီးတော့မှတစ်ခုရှိတာကဒီကောင်နဲ့ပတ်သက်ပြီးတော့ဗာရှိသေးလဲဆိုရင် तू ကဒီ over voltage charging တွေကိုလည်း cut off လုပ်ပေးတယ်လို့ပြောတယ်နောက်ပြီးတော့ battery အပြည့်သွားရင်ဆိုတော့ဗျာ battery အပြည့်သွားရင် तू ဖြတ်ပေးတယ်ပေါ့နော်ဖြတ်ပေးတယ်ဆိုတဲ့သဘောတရားပေါ့အဲ့လိုလေးရေးထားတယ်အဲ့တော့ဒါဆိုရင် तू က over charging ဖြစ်မှာကိုစိုးရိမ်စရာမရှိဘူးပေါ့နော်အဲ့တော့အဓိကအရေးကြီးတာဗျာခုနကျွန်တော်ပြောသလိုပဲဒီကောင်ကို 4 ampere အသွင်းကောင်းနဲ့သွင်းရင်အထွက်က 3S အတွက်ဆိုရင် 1.5 ampere ရမယ် 2S အတွက်ဆိုရင်တော့ဒါ 2.2 ampere အထွက်ရမယ်ပေါ့နော်ဒါပါပဲအဲ့တော့ကျွန်တော်တို့ battery နဲ့တစ်ချက်လောက်စမ်းကြည့်အောင်နော် battery နဲ့တွဲပြီးတော့သွင်းကြည့်အောင်အဲ့တော့ကျွန်တော်ကြိုးလေးတတ်ထားတာရှိတယ်ဒီကောင်ကမလည်းကြောက်ရသေးရပေါ့နော်ဒီကောင်ကဟုတ်ပြီဒီမှာရေးထားတဲ့ 3S 4A ဟုတ်ပြီအဲ့တော့ 3S battery နဲ့ကျွန်တော်ချိတ်ဆက်ကြည့်မယ်ဒါ 3S battery ပေါ့နော်ဟောဒီဘက်က ground ဆိုတော့ဒီကောင် minus ကောဟုတ်ပြီချိတ်ဆက်လိုက်ရနော်တော့ BMS သုံးရမယ်နော် BMS မသုံးလို့မရပါဘူးအဲ့ဒီ battery package မှာတော့ BMS ရှိမှပဲတော့အဆင်ပြေမယ်ပေါ့နော်ဟုတ်ပြီအဲ့တော့ဒီမှာ67 watt charger ကောင်းကြီးနဲ့ကျွန်တော်တို့တွင်းကြည့်မယ်ပေါ့နော်ဟိုထိုးလိုက်ပြီဒီမီးလေးပေါ့နော် CR ဆိုတဲ့မီးလေးကဒီလိုလေးမိတ်တုပ်လေးဖြစ်ပါတယ်အဲ့မှာတစ်ချက်လောက်ကြည့်မယ်ပေါ့နော်CR ဆိုတဲ့မီးလေးကမိတ်တုပ်လေးဖြစ်နေတယ်ဒါဆိုရင်ဒါအားသွင်းနေတယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်အားသွင်းနေတယ်ဆိုတဲ့အဓိပ္ပာယ် 3S ဖြစ်တဲ့အတွက်သူက 1.5 ampere နှုန်းအမြင့်ဆုံးနဲ့ပဲအားသွင်းနိုင်မယ်ပေါ့နော်ဟုတ်ပြီနောက် 2S ကိုစမ်းပြီးတော့အားသွင်းကြည့်အောင်အဲ့ဒီမှာဒါ 2S ပေါ့နော် 2S ဟုတ်ပြီ2S ကဒီမှာတေချာလေးကြည့်ရသေးပေါ့နော်တော်ကြနေမှားသွားမှာကြောက်ပါသေးတယ်ဟုတ်ပြီ 2S ချိန်ကြည့်မယ်2S ချိန်ပြီးတော့မှသူလည်းပဲစမ်းပြီးတော့အသွင်းကြည့်မယ်ပေါ့နော်အသွင်းကြည့်တဲ့အခါမှာသူကဘယ်လိုချိန်နေရှိလဲသူ့ရဲ့ indicator ရောလေးနဲ့ပုံစံတူပဲလားပေါ့နော်တူပါပဲအဲ့လိုလေမိတ်တုပ်လေးဖြစ်တယ်ပေါ့နော်မီးအောင်ကြောင့်တိတ်တော့မမြင်ရဘူး
လိုလေမိတ်တုတ်လေးပေါ့နော် CR ကမိတ်တုတ်လေးဖြစ်နေတယ်ဆိုရင်ဒါ charging ဝင်နေတယ်ဆိုတဲ့သဘောဖြစ်ပါတယ်အဲ့တော့အသွင်းပြီးတော့အပြည့်သွားပြီဟဲ့ဆိုရင်တော့ဒီကောင် okay ဆိုတဲ့မီးအပြာလေးကပြန်ပြီးတော့လင်းလာမယ်ပေါ့နော်လင်းလာပြီးတော့အသွင်းတဲ့စနစ်ကိုဖြတ်ပြင်မှာဖြစ်ပါတယ်ပေါ့နော်အဲ့တော့ဒီကိုက battery package ကြီးမားတွေမသုံးတဲ့ဟာတွေပေါ့နော် battery package ကြီးမားတွေမဟုတ်ဘဲနဲ့ဒါအသေးစား battery package လေးတွေအတွက်ဆိုရင်တော့ဒါလွယ်ကူနဲ့ဒီ adapter ပိုင်းညာပေါ့နော်ကိုကဝယ်နေစမလို့ပဲနဲ့အိမ်မှာဖုန်းအားသွင်းကောင်းပေါ့နော်ဒီ type C charger ရှိုံနဲ့ဒါ lithium battery package လေးကိုဒါအားသွင်းလို့ရနိုင်မဲ့ကတ်လေးအကြောင်းကိုကျွန်တော်ပြောပြခဲ့တာဖြစ်ပါတယ်အဲ့တော့ဒီက 4ST ရှိတယ်ဆိုတော့ဒါlipo 4 battery တွေကိုလည်းပဲဒါအသွင်းပေးနိုင်တဲ့အခြေအနေရှိတယ်ပေါ့နော်ဒါပေမဲ့တိတ်ပြီးတော့မသေးချဘူးပေါ့နော်ဘာကြောင့်လဲဆိုတော့သူ့စာမှာတော့သူရေးထားတာတော့သူကဘာတွက်ပဲလဲဆိုသူ့ရဲ့နောက်ကျောကိုကျွန်တော်တို့တစ်ချက်ပြန်ကြည့်ရင် lithium battery charger လို့ရေးထားတယ်ပေါ့နော်အဲ့တော့lipo 4ကလည်း 4S ဖြစ်တဲ့အတွက် lipo 4ကလည်းရနိုင်တယ်ပေါ့နော်ဒါပေမဲ့ 4S version ကိုကျွန်တော်တို့တစ်ချက်ကြည့်တဲ့အခါမှာဆိုရင်သူက 16.8 volt အထိရတယ်လို့ပြောတယ်ပေါ့နော်အဲ့ခါကျတော့ကျွန်တော် lipo 4ကိုအသွင်းမယ်ဆိုရင်သွင်းလို့ရနိုင်တဲ့အနေအထားမှာရှိပါတယ် 4S အတွက်ပေါ့နော်ဒီမှာတော့ကျွန်တော် 2S နဲ့ 3S ကိုပဲစံပြပေးသွားတာဖြစ်ပါတယ်အဲ့တော့ဒါလေးကဒါကျွန်တော်တို့ကိုညံရှိသလိုဒါအသုံးချလို့ရတယ်ပေါ့နော်အဲ့တော့အဓိကရေးကြည့်တာကတော့ဒါလုံးဝ battery package ကြီးမားကြီးတွေကိုတော့အသွင်းပေးနိုင်မှာမဟုတ်ပါဘူးအဲ့ဒါလေးကိုတော့သတိထားပေးရမယ်နောက်ပြီးတော့တခုရှိတာကเนาะဒီကျိုးကိုအသွင်းတဲ့ကျိုးကို 4A နှုန်းခွိချက်နဲ့သွင်းမှာဖြစ်တဲ့အတွက်ဒီ 4A နှုန်းနဲ့သွင်းမှာဖြစ်တဲ့အတွက်ကျိုးကိုတော့ကျွန်တော်တို့ခတ်တုတ်လေးသုံးတာပို့ပြီးတော့အဆင်ပြေမယ်ပေါ့နော်ဒီ type C ကျိုးတေးမွားလေးတွေပေါ့ဥပမာဗျာကျွန်တော်ပြောမယ်ဆိုရင်ဒီကောင်ဒါမျိုး type C ကျိုးတွေဒီကောင်ဆိုရင်တော့ဒါခဏလေးနဲ့ပူသွားမှာကျိုးပါနော်ခဏလေးနဲ့ပူပြီးတော့ဒါအကုန်လုံးကြောက်ကုန်မှာအဲ့တော့ဒါလေးတွေနဲ့တော့ဒါအသွင်းလို့အဆင်မပြေနိုင်ဘူးပေါ့နော်ဒီကျိုးတုတ်တဲ့ဟာတွေနဲ့မှာပဲဒါအဆင်ပြေနိုင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ဗီဒီယိုလေးတွေကိုအများအားကြည့်ရှုအားပေးတဲ့လူတွေကိုကျေးဇူးတင်တယ်နောက်လည်းဒါဒီထက်ကောင်းတဲ့ဗီဒီယိုတွေဒီထက်ကောင်းတဲ့အကြောင်းအရာတွေကိုအများအားတင်ဆက်ပေးမှာဖြစ်တဲ့အတွက် subscribe မနေရသေးရင် subscribe လေးနှိပ်ပေးသွားကြပါပြီးတော့ခေါင်းလောင်းလေးကိုလည်းပဲနှိပ်ပေးသွားကြပါအောင်ဗျာအဲ့တော့ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်